အားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာတော့ Reorder question 77ဖြစ်တဲ့ Australian Immigration Policy ဆိုတဲ့ Reorder ကိုအတူတူပြန်ပြီးမှဖြည့်ရှင်းကြည့်ရအောင်အရင်ဦးဆုံးဒီစာပိုက်ဟာဘာအကြောင်းကိုပြောတာလဲဆိုတာသိရအောင်လို့ skimming and scanning အရင်လုပ်ရပါမယ် skim and scan လုပ်လိုက်တော့ Australia Immigration Policy ကိုပြောထားတာဖြစ်တဲ့ refugee တွေပါတယ်ဆိုတော့ဒီစာပိုက်လေးဒီ Australia Immigration Policy refugee တွေအကြောင်းကိုပြောထားတဲ့စာပိုက်ဖြစ်တယ်ဆိုတော့ဒီစာပိုက်ကဘာအကြောင်းလဲသိသွားပြီဆိုလို့ရှိရင်တော့ reorder လုပ်ဖို့အတွက်ပဲဟာဒီ introduction ပထမအဆုံးစာကြောင်းဖြစ်တယ်လဲဆိုတာကိုရှာရပါမယ်အဲ့လိုရှာဖို့အတွက်ပထမစာကြောင်းတိုင်းရဲ့အရှိဆုံးလေးတွေကိုလိုက်ဖတ်ကြည့်မယ် Australia immigration policy was relatively loose before သိမသေးချသေးဘူးခဏလေးထပ်ထားမယ် as a consequence ဆိုရင်တော့ဒါ introduction စာကြောင်း topic sentence ဖြစ်နိုင်လို့သူက result တစ်ခုခုကိုပြောတာပေါ့နော် as a consequence ဆိုတော့ at the same time ဆိုတာဒီလေ topic sentence ဖြစ်နိုင်မှုတစ်ခုခု information ကိုပြောပြီးတာဖြစ်တဲ့အတွက်ကြောင့်မို့တစ်ချိန်ထဲမှာပဲဒါလည်းဖြစ်တယ်ဆိုတာကိုပြောတာဖြစ်တဲ့အတွက်ကြောင့်မို့လို့သူဟာလည်း topic sentence ဖြစ်နိုင်မှု we accepted more refugees than we expected ဒါကတော့သိမသေးချသေးဘူးခဏရွှေ့ထားမယ် because of the election ဆိုရင်တော့ဒါဒီတဲ့ topic sentence ဖြစ်နိုင်ဘူးပေါ့ဆိုတော့ဒီနှစ်ခုထဲကဘယ်ဟာ topic sentence ဖြစ်မလဲဆိုတော့ဖတ်ကြည့်လိုက်တဲ့အခါမှာဒီစာပိုက်ဒီကဒီဒုတိယစာကြောင်းပေါ့နော် we accepted more refugees than we expected ဆိုတာဘာမှဟိုခေါင်းစဉ်ဖြစ်နိုင်စေဟာလုံလောက်တဲ့ information မပါဘူးဆိုတော့ဒီ topic sentence ဖြစ်နိုင်ဘူး Australian immigration policy was relatively loose before ဆိုတော့ဒီဟာဒီ topic sentence ဖြစ်နိုင်တယ်ဆိုတော့Australia immigration policy ကြီးရတဲ့ဟိုခိုင်မာမှုမရှိဘူးပေါ့နော်အရင်ဆုံးကတည်းကနေခိုင်မာမှုမရှိဘူးတဲ့ဆိုတော့သူ့ရဲ့အတွဲကိုရှာမယ်ခိုင်မာမှုမရှိဘူးတဲ့ as a consequence ပြောမလား refugee acceptance has been slowing down ဆိုတော့သူကဘာမှတော့မဆိုင်ဘူးသူမဖြစ်နိုင်ဘူး at the same time မဖြစ်နိုင်ဘူး because of election ကြောင့်ဆိုမဖြစ်နိုင်သေးဘူးဆိုတော့သူပဲဖြစ်နိုင်တယ်ပေါ့နော်policy ကတော့ခိုင်မာမာမရှိဘူး accepted more refugee than expected ဒါပေမဲ့လည်း refugee တွေကတော့သူတို့ထင်ထားတာတဲ့ပို့ပြီးမှတော့လက်ခံထားကြတယ်တဲ့လက်ခံထားခဲ့တယ်တဲ့ပြီးတော့သူ့ရဲ့ဘဝကိုရှာမယ်ပေါ့နော်နောက်ထပ်အတွဲကိုရှာမယ် as a consequence ဘာမှမရှိသေးဘူးနော် refugee system has been slowing down ဆိုတော့ဘာမှဟို refugee ကိုလက်ခံမှုကslowing down နီးသွားတယ်ဆိုတော့ဘာမှမပြီးထားသေးဘဲနဲ့ရေးနီးသွားတယ်ဆိုတော့သူမဖြစ်နိုင်သေးဘူး at the same time new refugee policy have been changed in secret because of election refugee application were extended ဒီဟာဖြစ်လောက်တယ်เนาะအများကြီးလက်ခံထားတဲ့တကြောင်မို့ refugee application นี่ဟာလဲပို့ပြီးမှ extended ဟိုအချိန်တိုးလိုက်တယ်ပေါ့เนาะ because of the election refugee application were extended ဆိုတော့ဒီနှစ်ခုထဲက as a consequence ကလေ conclusion နောက်ဆုံးပေါ်တော့ဖြစ်လောက်တယ်ဆိုတော့သူရင်လာမယ် at the same time new refugee policy have been changed in secret တချိန်ထဲမှာပဲ refugee policy ကလည်းဟိုတိုးဝက်နဲ့ဟိုပြောင်းသွားတယ်ပေါ့နော် as a consequence refugee acceptance has been slowing down ဟုတ်ပြီဆိုတော့ဒီလိုလေးစီထားတယ်ပေါ့နော်refugee immigration Australia immigration policy ကခိုင်မာမှုရှိဘူးဒါပေမဲ့ refugee တွေကိုအများကြီးကိုလက်ခံထားတယ်ထင်ထားတဲ့ချက်ပိုပြီးအများကြီးလက်ခံထားတယ်ပြီးကြတော့ election ကြောင့်မို့လို့လည်းဒီ application တွေကိုထပ်တိုးထားတယ်ပေါ့နော်အချိန် extended လုပ်လိုက်တယ်တစ်ချိန်ထဲမှာပဲ new policy refugee policy ကလည်း secretly change ဖြစ်သွားတဲ့အခါမှာတော့သူတို့ရဲ့ result တွေအနေနဲ့တော့ refugee acceptance တွေကတော့နေသွားတယ် refugee acceptance လုပ်မဲ့ process ကတော့နေသွားတယ်တဲ့ဆိုတော့ဖတ်ကြည့်လိုက်တဲ့အခါမှာလည်းသူကဟိုပေါ့နော်ဟိုအစီအစဉ်တကြလေးဖြစ်နေတယ်ဆိုတော့အဖြေကိုစစ်ကြည့်လိုက်မယ် okay အဖြေကတော့အားလုံးမှန်သွားပါပြီအားလုံးပဲအတူတူလိုက်ပြီးနားထောင်ပြီးမှ practice လုပ်တဲ့အခါမှာနားလည်မယ်လို့မျိုးလေးပါတယ်နားထောင်ပေးတဲ့အတွက်ကြောင့်မို့လို့လည်းအားလုံးကိုကျေးဇူးတင်ပါတယ်ရှင်